အားလုံးပဲမင်္ဂလာပါ။အာဒီခေါက်ဒါကျွန်တော်ထူးခြားသတင်းတွေပေါ့။အဲထူးခြားသတင်းတွေ၊ဝမ်းသာစရာသတင်းတွေ။ဟုတ်ကဲ့။အာဒီဥစ္စာတွေပြောကြမယ်လေ။ပြောကြမယ်။ပြောကြမယ်။ကျွန်တော်ဝိုင်းပြီးတော့အားရဝမ်းသာပေါ့နော်။ဟုတ်။အခုဆိုဆရာကြီးဒါမန်လေး။ဟုတ်ကဲ့။မန်လေးနန်းနေနေကိုကျွန်တော်တော်လိုင်းတပ်ဖွဲ့တွေကရှော့လိုက်တော့နေနဲ့ပြစ်ခတ်တိုက်ခိုက်နိုင်တဲ့အနေအထားဖြစ်လာပြီပေါ့နော်။အဲဒီလိုတိုက်ခိုက်နိုင်တာဒါအခုကဒါပထမဆုံးချိန်တော့မဟုတ်ဘူး။ဟုတ်ကဲ့။2023ဒီဇင်ဘာလောက်မှာတခါတိုက်ခိုက်နိုင်တယ်။အဲ့တော့ဗာလေတိုင်းမှုမိမ့်မနှလုံးလေဟပ်ပြီးတော့တက်လာဆေးုံနေပါရောက်သွားနှာနဲ့ယူလိုက်ရတယ်ဆိုတော့အဖြစ်စဉ်မျိုးလည်းဖြစ်ခဲ့ဘူးသေးရပါတော့နော်အာဒုတိယတစ်ခါတားတာဒုတိယတစ်ခါတိုက်ခိုက်တာပါတော့ဒုတိယတစ်ခါတိုက်ခိုက်တဲ့အချိန်မှာလည်းအဓိကနေရာတွေကိုကြားတယ်ပါတော့အဲကြားတယ်ဆိုပြီးသိရတယ်ဒါတန်ယုံတို့မဆာရတို့စစ်ကြောရေးတို့ပြီးရင်တိုက်စီးဖြစ်မယ်ပါတော့အဲတိုက်စီးလို့နေရာမျိုးတွေအဲလိုနေရာမျိုးတွေကိုကြားပြီးရင်ဖြစ်ကျွန်တော်ဒီနန်းတွင်းနဲ့ဆိုင်သိရတိုင်းပဲစစ်တပ်မျိုးလို့ဖြစ်နေရလေအဲစစ်တပ်ကဒါသူတို့ရဲ့တီးတန့်ပုံစံမျိုးလုပ်ထားတဲ့မျိုးလိုဖြစ်နေတာဟုတ်တက်မျိုးပေါ့အဲ့တော့ကျတော့ဘယ်နေရာကြကြကိုမလို့ဘူးမလို့ဘူးအချိန်ဒီကောင်းတယ်အချိန်ဒီကောင်းတယ်အဲ့လေးတော့အကွက်လေးတော့ဝင်သွားဖို့ပဲလိုတယ်နန်းနန်းလေးပဲဝင်သွားဖို့ပဲလိုတယ်ဝင်သွားဖို့ပဲလိုတယ်တက်ကက်ကတိတ်ချိန်နေစရာမလိုဘူးချိန်နေစရာကိုမလိုဘူးပြီးရင်အဓိကနေရာတွေဖြစ်တယ်သူတိုင်းယုံပုံစံမျိုးဖွဲ့ထားတာဖြစ်တဲ့အတွက်ပေါ့နော်အဲ့နေရာတွေအကုန်လုံးကဒါကျွန်တော်ပြက်ခတ်တက်ခိုက်နိုင်တဲ့ကြတဲ့ဘယ်နေရာပဲကြကြကျွန်တော်တို့အတွက်ကျင်းနေစရာအားရစရာကောင်းတဲ့နေရာတွေပဲဖြစ်နေမှာပေါ့နော်အဓိကတော့သူတို့တွေအဲ့ထဲကိုဟိုဝင်နေတယ်ဆိုတာလည်းကျွန်တော်တို့ကသဘောကျဘလို့ပဲဖြစ်ဖြစ်ဒါပြင်မလွဲလीเนาะပြင်မလွဲပြင်ဒီနေရာထဲမှာတစုတစည်းတည်းဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်ကပို့ပြီးတော့အားရတယ်ပေါ့နော်အဲပြီးတော့ကျတော့ဒီဥစ္စာကိုကြည့်ရမယ်ဆိုရင်ဆရာကစစ်တပ်ကဒီလိုမျိုးပြစ်ခတ်ရပြီဆိုတဲ့အချိန်မှာအရက်ဘက်ဒါပြစ်မှတ်တွေပေါ့နော်သူကအထက်ကနေပြီးတော့အပြင်ကိုပြန်ပြစ်တာရှိအဓိကအဲ့ဒါဒါတော်လိုင်းပြည်သူတွေကိုအဲတော်လိုင်းတပ်ဖွဲ့တွေအပေါ်မှာအမြင်လွဲမအောင်ဟုတ်တယ်အဲမုံဒီစိတ်ဖြစ်အောင်အဲ့လိုမျိုးရန်တိုက်ပေးတဲ့ပုံစံမျိုးတွေလည်းမြင်ရတယ်ပေါ့နော်ကျွန်တော်တော်လိုင်းတပ်ဖွဲ့ကတော့တည်ကြတယ်ဘယ်ပြည်သူမှပြစ်မှတ်ထားပြီးမတိုက်ခိုက်ဘူးဟုတ်တယ်အဲဒါပေမဲ့စစ်တပ်ကအဲ့လိုပုံစံဖြစ်အောင်လုပ်ပြီးတော့ပြည်သူနဲ့တော်လိုင်းတပ်ဖွဲ့တွေကိုရန်တိုက်ပေးတဲ့အကွက်မျိုးတွေတော့ရှိတယ်ပေါ့နော်အဲ့တော့အဲစစ်တပ်ရှိနေတဲ့စစ်တပ်အနီးအနားမှာရှိနေတဲ့နေရာတွေကတော့အဲလုံးုံရေးဖို့ပို့ပြီးတော့သတိထားတင်တယ်ဗောနော်ဒီကောင်တွေကအရန်ယုံပါတယ်အဲပြီးတော့နောက်ထပ် artist ဆရာဒီ short ride တုံးတကန်းဆိုတော့ဘာမှမရှိတော့ဘူးဆရာတို့ဒါလက်နေကြီးတကန်းဗောနော်လက်နေကြီးတကန်းကျောင်းတက်ဖွဲ့တွေကပြစ်မှတ်ရှာနေပြီပြစ်မှတ်ရှာနေမလို့တီးဖို့အဲပြောရရင်ဗျာအဲ့လောက်အနေထားတွေဒီကတ်နေပြီလို့ဒါပြောလို့ရတယ်အဲပြောရရင်တော့ဒီလဘခောက်ကိုပါချင်းချောက်နိုင်တဲ့အနေထားဖြစ်လာနေပြီဗောနော်အဲဒီလိုမျိုးပြစ်ခတ်ပြီဆိုရင်ကိုပဲဒါကျောင်းတက်ဖွဲ့တွေကအသင့်ဖြစ်နေပြီဟုတ်တယ်အသင်ဖြစ်နေပြီစောရင်စောတော့မှာအဲအဲ့လိုပုံစံမျိုးတွေဒီဖြစ်လာပြီအဲဒါကြောင့်မလို့ဒါလုံချွေးတင်းကျပ်တာမျိုးတွေသူတို့တွေလုံနေရတယ်အဲဒါပေမဲ့ဘလောက်ပဲလုံချွေးတင်းကျပ်အောင်လှုပ်တာလှုပ်တာဒီမျိုးကြီးရဲ့အတိုင်းတာနဲ့ဘလို့မှဒါသူတို့တွေဖိဖိစီစီလုံနေကြအကြောင်းမရှိဟုတ်ဟုတ်လက်ဒါဒီရမခကြပြီးတော့ဒါပြုံးလင်လှုပ်လှုပ်လှုပ်ဖြစ်လာပြီဆိုတဲ့အချိန်မှာမန်လေးကပြင်းတယ်ဟုတ်တယ်ဒါမန်လေးကလုံချွေးကိစ္စတွေပြင်းတယ်ပေါ့နော်အဲလုံချွေးတိုးမြင့်တယ်တဲ့ရင်းနေကိမုံနေဒါမျိုးတွေလုပ်တယ်ဒါပေမဲ့အဲ့လိုလုပ်နေတဲ့ဂျာကားမှပဲကျွန်တော်တက်ဖွဲ့တွေကအခုလိုမျိုးတွေကတ်ပြီးတော့ဘင်းနိုင်တယ်ဗောနော်ဘင်းနိုင်ဆိုတော့ဒါကတကယ်ကိုတိတ်ကိုအားရစရာကောင်းတယ်မင်းတို့တွေဘယ်နှနေနေမလုံခြုံတော့ဘူးမင်းတို့တွေဘလောက်ပြင်ဆင်မရတော့ဘူးဆိုတဲ့ဟာကိုကျွန်တော်တက်ဖွဲ့တွေကယာစံပေးရတဲ့အတူတူပဲဗောနော်အဓိကတော့အဲကျွန်တော်တို့ဘလိုပဲဖြစ်ဖြစ်တော်လိုင်းရဲ့အရှိန်ဟုံကပို့ပြီးတော့မြင်းမြန်ဆန်ဆန်နဲ့ကျွန်တော်အောင်ပွဲတွေထီကိုနီးကပ်လာနေပြီဒီလောက်ကြီးတိမြန်လေးမယ်လို့တော့ကျွန်တော်ကမတင်တာဘူးပေါ့နော်အဲဒါပေမဲ့ဘာပဲဖြစ်ဖြစ်မန်လေးကိုစပြီးတော့ချင်းချောင်းနေပြီလို့ပြောလို့ရဟုတ်ဟုတ်အဲ့မှာမှဘိုးကြီးကမန္တလေးနဲ့ဒါကတ်တယ်ဆိုတော့ကျွန်တော်မိထီလာမျိုးပေါ့နော်မိထီလာမျိုးနေထားဆိုလဲခုကမန္တလေးဘက်ကဘာမှမဖြစ်သေးဘူးဆိုတော့သူကဟိုမဖြစ်သေးဘူးဆိုရပုံစံမျိုးသူတို့ကထင်နေကြပါဘောအဲ့ဒါကြောင့်ဒီမိထီလာမျိုးကိုလည်းအေးစေးပဲထင်ပြီးတော့ခုကကျွန်တော်တို့ဟိုပါပေါ့မြန်မာနိုင်ငံအလယ်ပိုင်းဖြစ်တဲ့မန္တလေးတိုင်းလို့စကိုင်းတိုင်းလို့မကွေးတိုင်းလို့ကပြည်သူတွေကိုအတင်းအဓမ္မဟိုပေါ်တာဆွဲဆွဲပြီးတော့မှစစ်သားစုဆောင်ဖို့ကျွန်တော်တို့မိထလာတက်မှာ69ကျဲမှာပေါ့နော်ဒါလူတစ်တီပါလေးစုဆောင်တာပေါ့ဟိုအခုဆိုရင်မိထလာဆိုလဲဘူကြီးမလုံခြုံတော့ဘူးပေါ့နော်ဒါမိထလာမြို့ကိုကျွန်တော်တို့ကအဝင်ထွက်ကဟို5လမ်းလောက်ရှိတာပေါ့5လမ်းလောက်ရှိရကျွန်တော်တို့မိထလာမြို့ရဲ့အရှိတ်ဘက်မှာဆိုရင်ဒါတာစီပေါ့တာစီကနေပြီးမှခုနကကျွန်တော်တို့တောင်ကြီးတို့ဟဲဟိုးတို့ဟဲဟိုးတောင်ကြီးအကလောအဲ့ဘက်သွားတဲ့လမ်းကြောင်းပေါ့နော်အဲ့ဘက်သွားတဲ့လမ်းကြောင်းရဲ့နောက်တစ်ခုကမိထလာရဲ့အရှိမြောက်ဘက်မှာကျွန်တော်တို့တဲတော်ဝင်တွင်းပေါ့တဲတော်ဝင်တွင်းဆိုတာလဲကျွန်တော်တို့ဒါမန္တလေးကိုသွားတဲ့လမ်းဟိုတလောကမှာဒါတဲတော်ဝင်တွင်းလို့ပါဆိုလဲကျွန်တော်တို့ဒေါ်လာရေးဈေးပေါ်တွေက
တိုက်ခိုက်တာလေးရှိတာ။ဒါကလေးအဲမှာရောက်နေ။နားကောင်းနေလား။ဟိုဒီအဲ့တဲတော်ဝင်နေလိုင်းနဲ့ကျွန်တော်တို့တော်လိုင်းရဲဘော်တွေကဘုရားစိုးမိုးနိုင်ပြီ။ဟုတ်တယ်။နောက်တစ်ခွက်ကျွန်တော်တို့မိထီလာမျိုးရဲ့အနောက်တောင်ဘောအနောက်မြောက်ဘက်ဘောဘုရား။အနောက်မြောက်ဘက်ဆိုရင်လည်းကျွန်တော်တို့ဒီဟိုဘောတောင်သာမြင်းချံမလိုင်ဘော။အဲ့လမ်းကြောင်းမှာလည်းကျွန်တော်တို့တော်လိုင်းရဲဘော်တွေကဒါတော်တော်စိုးမိုးထားပြီပေါ့နောက်တစ်ခုကကျွန်တော်တို့မိထလာရဲ့အနောက်ဘက်ကြောက်ရောင်းကြောက်ရောင်းဆိုတနေ့ကနေ့ရတယ်နေ့ရတယ်ရဲ၃ရောက်ဟိုရှင်းလင်းပစ်လိုက်တာပေါ့နော်အဲ့ကြောက်ရောင်းအနောက်မိထလာရဲ့အနောက်ဘက်ကဝင်တဲ့လမ်းကြောက်ရောင်းကိုလေကျွန်တော်တို့တော်လန်ရေးရဲဘော်တွေကစိုးမိုးနိုင်နေသူကခုနကြံတာဆိုလို့ခုနတာစီလမ်းနဲ့ကျွန်တော်တို့မိထလာရဲ့အရှိတောင်ဘက်ကလာတဲ့ဟိုပျော်ဝဲပြင်မနာဂျမဲတင်းပေါ့လေအဲ့နှစ်လမ်းပဲရှိတော့တကယ်တော့အဲ့ခုနမိထလာမျိုးရဲ့အရှိဘက်ကတာစီလမ်းရဲ့မိထလာရဲ့အရှိတောင်ဘက်ကအဲ့တော့ပျော်ပွဲပြင်းမနာရမတဲ့အဲ့လမ်းဟိုလာကျွန်တော်တို့ဒေါ်လိုင်းရေးပေါ်တဲ့နှစ်ခုနှစ်လမ်းဟိုလာထပ်ပြီးတော့စိုးမိုးနိုင်မယ်ဆိုရင်အဲ့မိထလာမျိုးကအော်တိုဝိုင်းပြီးတာချင်းနေရကြအဲ့မှာမှဆိုတချက်လုံးနှစ်ချက်ပြက်ခုနတာစီလမ်းဟိုဘူကြီးစိုးမိုးနိုင်ပြီဆိုတာနဲ့ကျွန်တော်တို့ခုနကလောတို့တောင်ကြီးတို့ဘာတို့ဆိုတာအော်တိုဆက်သွားပြီနော်ဆက်သွားဆိုအော်တိုဒီကသူကလည်းအဲ့လိုမျိုးပေါ့ဟိုမန္တလေးကသူကအဓိကထောက်ပံ့ပို့ဆောင်ရေးနဲ့ပတ်သက်ရင်ကြီးကြီးမားမားလှုပ်ပေးနိုင်တဲ့အဓိကနေရာကြီးအချက်ချနေရာကြီးဆိုပြီးသူကတွက်ထားလို့နေမှာပေါ့နော်အဲမန်လေးအေးဆေးဖြစ်နေသေးတယ်ငါတို့ကဘာမှမဖြစ်ဘူးဆိုပြီးတွက်ထားလို့နေမှာဒါပေမဲ့ပြင်းခံရတော့မှာနော်ဆိုင်ကနာပြောလမ်းကြောင်းနေတိုင်းအဲလမ်းနေရာဘူကြီးကဟိုကပုံစံကြည့်ရမယ်ဆိုရင်ဒါဟိုကျွန်တော်တို့တော်လိုင်းရဲဘော်တွေကမိထလာမြို့တောင်မှာဒါဝဝိုင်းထားတဲ့ပုံစံမျိုးပုံတံပုံဖြစ်လာနော်ဘလို့ဘယ်ဖြစ်ဖြစ်မိထလာမျိုးဆိုတော့လုံခြုံမှုမရှိတော့ဘူးဘယ်မှမလုံခြုံတော့ဆိုတော့လည်းတကယ်ကိုပေါ့နော်သူတို့ရဲ့လုံရက်တွေအကြောင်းမလို့ကိုသူတို့ကအခုချိန်မှာဘယ်နေရာမှာပုံပုံကိုမလုံခြုံတော့တဲ့နေသားဖြစ်သွားတာဒီလိုမျိုးမျိုးကြီးပြာကြီးတွေဒီကျွန်တော်တို့တွေကတ်လာနိုင်တယ်မြ мян ဆန်ဆန်နဲ့ရောက်လာနိုင်မယ်ဆိုတာကိုသူတို့ကလက်မခံနိုင်ဘူးဖြစ်နေတာဟုတ်တယ်ဖြစ်နေပြီးတော့ဒီသူတို့တွေဒါလုံခြုံရေးတော့လောက်တာပဲဒါပေမဲ့လည်းအဲ့လုံခြုံရေးကိုသူတို့မထိန်းနိုင်ဘူးပေါ့နော်အဓိကအချက်ကဘလောက်ပဲလုံခြုံရေးချာချာအဲကျွန်တော်တို့ဒါဒီတော်လိုင်းတက်ဖွဲ့တွေကပြည်သူလူထုရဲ့ထောက်ခံမှုနဲ့ဒါလှုပ်ရှားနေကြတာဖြစ်တဲ့အတွက်ဒီကောင်းနေအခုဒီညထားလိုက်ပါဆရာကြီးဒီညကင်းပတ်သွားတယ်ဒီညကနေတနေကုန်နေနိုင်လားတညလုံးနေနိုင်လားပေါ့နော်ကင်းပတ်တယ်ပေါ့နော်လှည့်ကင်းပတ်တယ်အဲ့ညကနေထွက်သွားပြီဆိုတာနဲ့သူတို့ထွက်သွားတဲ့အကြောင်းကိုကျွန်တော်တော်လိုင်းတက်ဖွဲ့ကသိပြီဟုတ်တယ်သူတို့မဲသွားပြီဆိုတာဒါသိပြီဘယ်ဘက်ကိုထွက်သွားတယ်ဘယ်လောက်အေရနဲ့ထွက်သွားတယ်ဒါမျိုးပုံစံနဲ့သိတယ်လုံးဝလောကတာဝန်တည်တည်နဲ့ပူပေါင်းပြီးတော့တော်လိုင်းတက်ဖွဲ့နဲ့သတင်းပေးတာမျိုးရှိလာတော့ဒီကောင်းနေအတွက်ကိုကျွန်တော်ကတော့ရည်စရာကြီးဖြစ်နေကျွန်တော်တက်ဖွဲ့ရဲ့အတွက်ကသိအောင်လားမင်းတို့လောက်တာရည်စရာကြီးပေါ့နော်မင်းတို့လုံခြုံရေးဘယ်လောက်လုံနိုင်ပါလဲအေးမင်းတို့သွားပြီးမှငါတို့ပြစ်မှာပေါ့အဲ့လိုပုံစံမျိုးကြီးထိလောက်လာနိုင်တာပေါ့နော်အဓိကလုံနိုင်တဲ့ဟာကိုလည်းကျွန်တော်ကတကယ်ချီးကျူးတယ်အဲ့နေရာထိရောက်ဖို့အတွက်ကိုကျွန်တော်ကလွယ်လွယ်ကူကူနဲ့လာခဲ့ရတာတော့မဟုတ်ဘူးဟုတ်ပါတယ်အဲဒီလိုမျိုးလုံနိုင်ဖို့အတွက်ကိုပေါ့နော်အဲအဲ့လိုမျိုးပြစ်ခတ်နိုင်ပြီးတော့အောင်မြင်မြင်ဖြစ်ဖို့အတွက်ကလည်းဒါလွယ်လွယ်ကူကူနဲ့မဟုတ်အစသာရပါတော့တေရပြူလာတာရှိမယ်လုံကျွေးခုနလိုတစ်ချက်ထားတဲ့ကြားထဲကနေပြီးတော့ဖောက်ထွက်လာတာရှိမယ်အဲ့လိုပုံစံမျိုးနဲ့သွားလာပြီးတော့ဒီလိုမျိုးလှုပ်ကြိုက်နိုင်တဲ့ဟာကတော့ဒါပြည်သူလူထုထောက်ခံမှုတွေရောဂျုံတက်ဖွဲ့တွေရေစွမ်းတက်တိပြီးရင်ဒါစဉ်းစားညာဒါတွေကအများကြီးတကားပြောတယ်ပေါ့နော်စစ်တပ်ကကောင်းနေဘလို့လှုပ်လှုပ်ဘလို့ပဲဒါလုံကျွေးတင်းချက်တကြမရတော့ဘူးပေါ့နော်ဒါနဲ့ပတ်သက်လို့တစ်ခုရှိသေးတယ်ဆရာအဲ့လိုဒီဝစ်လေတဲ့ကိစ္စပေါ့ဝစ်လေကိစ္စခုနဆိုင်ပြောလိုက်လို့ပါအဓိကသူတို့ဘယ်နေရာနေနေမလုံခြုံတော့ဘူးဆိုတော့တချို့ဟာတွေကဟိုကျွန်တော်တို့လုံစရာကိုမလိုဘူးသူကသူ့ကိုကိစ္စတုံးနေတယ်သူစိတ်နဲ့သူသွားနေသူစိတ်နဲ့သူသွားနေတာတွေကိုရှိတယ်ဒါဗီလင်းကဗီလင်းကဒါအမြောက်သူကဒီအမြောက်တက်ကပေါ့နော်ဘုံဘုံသူကအဲယာယီတဲမှုပုံစံမျိုးသူနေရတယ်ပေါ့နော်အဲအဲ့မှာတဲမှုရှိဒါပေမဲ့သူကယာရုတိုးယာရုတိုးပြီယာရုတိုးပြီတိုးပြီဖြစ်တဲ့အတွက်သူကသူအရင်တက်နေမှုတာဝန်မှာယူရတာတိုးပြီဖြစ်တော့သူကနှုတ်ဆက်ပွဲလှုပ်တာဌာနခိုင်ရတွေကိုနှုတ်ဆက်ပွဲလှုပ်တာသူက OASIS ဘာလဲ KTV လားအဲအဲစတော့ဆက်အဲအဲ့လိုမျိုးမှာဒါနှုတ်ဆက်ပွဲလှုပ်တယ်ပြီးတော့အဲ့အနေမှာသူကဟိုတယ်ပေါ့နော်အဲ့ဟိုတယ်တစ်ခုကိုသူသွားတာပေါ့အဲ့ဒါရွှေစင်ဦးတဲခုကအဲတဲခုကတဲခုကမှာအိတ်ဖို့သူကသွားတာမူမူယူယူနဲ့ပေါ့နော်အဲအာသူကတရားလူတိုးကြီးဆိုတော့နှုတ်ဆက်တောက်စားပြောပြူးပြီးတော့သွားလမ်းမေးမှာရက်ထားတဲ့ကားကိုဝင်ကျုံတယ်ဝင်ကျုံတယ်ကျုံတဲ့အချိန်မှာလုံးဝသူကပွေချင်းပြီးပေါ့နော်ပွေချင်းတေဝါတေဝါအချိန်မှာသူကဒဏ်ရာမပေါ်ဘူးဆရာရဲ့အတွင်းကလေးစားတွေချိန်မွားွာဝစ်လေပေါ့နော်ဝစ်လေရောက်တာအမြောက်ပြက်ခတ်တဲ့ဟာမျိုးတွေပါလေဆိုတာဆိုင်းသိပါအတိအမထိကြိုက်တယ်ရတဲ့ဒါကြောင့်ဒါပြည်သူတွေဆိုရင်ဗျာလုံးဝကိုအစာအနာပျောက်သွားရရှိတယ်ပြီးရင်အဲ့လိုမျိုးခြေလက်အင်္ကာတွေကိုယ်တွင်းအင်္ကာတွေဒါမျိုးဖြစ်တာရှိတယ်ပေါ့နော်အဲ့ဒါကြအရန်ရက်ဆက်တဲ့လှုပ်ရက်တွေပေါ့နော်အဲ့လိုဟာတွေကိုတို့ကစီစဉ်ညွှန်ကြားခဲ့တဲ့ကောင်းတွေဖြစ်တယ်အဲ့ပြီးတော့ကြတော့တခုဆိုတာတော့အဲ့မှာဗီလင်းမှာတော့
ဒီကျွန်တော်ဒါလွတ်တော်အမတ်တွေရှိတယ်ကိုယ်စလဲတွေရှိတယ်ဒီလိုမျိုးအဖွဲတွေရဲ့နေအိမ်တွေကိုလိုက်ပြီးချိန်ပေးတယ်ဒီမှာအကောင်ပါအဲကောင်ပါတယ်အဲသူပြောရရင်တော့ဗျာဒါဟိုပြည်သူကိုထွက်ပြေးအောင်နေကြမရှိအောင်လုပ်ခဲ့တဲ့ကောင်ဒုက္ခမျိုးမျိုးပေးခဲ့ဒုက္ခမျိုးမျိုးပေးခဲ့တဲ့ကောင်ဟမ်အဲ့လိုမျိုးနေကြမရှိထွက်ပြေးအဲသူတို့ပိုင်တဲ့အိမ်ကိုတော့မှသွားပြီးမတရားချိန်ပေးတယ်ဗျာနေကြမရှိအောင်လုပ်ပြတယ်ပြီးရင်ခုနလိုအမြောက်ဒါနေရာမှာတောင်းယူခဲ့ရတော့သူပြစ်ခိုင်းတဲ့နေရာမျိုးတွေမှာထိခိုက်သွားတဲ့သူတွေကအဲ့လိုအိုးအိမ်တွေပျက်စီးကြရရှိတယ်ပြီးရင်ဒါထိခိုက်ဒဏ်ရာရတာရှိတယ်ကလေးတငယ်တွေတကြီးရွယ်တွေပေါ့နော်ဒီလိုမျိုးဒါခြေလက်အင်္ကာတွေကိုရင်းအင်္ကာတွေအဲထိခိုက်ဒဏ်ရာရရှိအခုအဲ့ဒါတွေကတော့လုံးဝချက်ချင်းဝက်လေဟုတ်တယ်နောက်ဘဝမကူဘူးဆိုတာတကယ်မှန်တယ်တကယ်သိလားတကယ်လုံးဝသူအခုဆိုရင်တော့သူတို့ကဘလောက်တောင်မှဖြစ်လဲဆိုသူအဲ့လိုဖြစ်တဲ့အချိန်မှာသူ့ကိုရင်ခွင်ရုံပို့ထားတယ်သူ့ကိုလုံးဝမှောင်ခိုးတကြူတာပေါ့ဗျာခင်ဗျာပြောရမှောင်ခိုးတကြူတာသူမိမရန်ကုန်မှာတက်ထဲမှာလိုက်မနေဘူးအဲသူတို့မိသားစုတွေကြတော့ထိခိုက်မှာကြောက်တဲ့ကြတယ်ပေါ့နော်ဒါမဲ့လေသူရှေ့မှာလုတ်ခဲ့တဲ့အချိုးဆက်တွေကအခုလက်ရှိမှာသူ့ကိုပြန်ပြီးတော့ဒါအကျိုးပြန်ပေးတာပေါ့နော်အခုချိန်အားလုံးကခင်ဗျာအခုချိန်မှာကိုစိုက်ပြိုးတဲ့အတိုင်းကိုပြန်ရိတ်သိမ်းနေရဟုတ်တယ်။အဲကျွန်တော်တော်လိုင်းတက်ဖွဲ့ရယ်ကျွန်တော်တော်လိုင်းတက်ဖွဲ့ရယ်စိုက်ပြိုးခဲ့တဲ့အတိုင်းအခုဆိုအတီးပွင့်နေခန်းစားနေရ။စစ်တကားကောင်နေလဲဒီတိုင်းပဲ။သူတို့စိုက်ပြိုးခဲ့တဲ့သူတို့ရွေးချယ်ခဲ့တဲ့လမ်းတွေသူတို့ရဲ့အတရာသူတို့ရဲ့အကူတူတွေအကူတူတွေအကုန်လုံးသူတို့ကိုပြန်ပြီးတော့အကျိုးပေးနေကြပြီ။အဲကြောင့်စိုက်ပြိုးလို့ဘယ်နေရာမှာပဲနေနေလုံးဝလုံးကျုံကြအကြောင်းမရှိတော့။ဒါကတော့ဒါကျွန်တော်ကတော့မန်လေးသားဆိုတော့ဒါမန်လေးနန်းနင်းဖြစ်စင်တဲ့ပတ်သက်ပျော်တာပေါ့နော်။ဒါဆရာကြီးကလည်းမိတ်လာသားဆိုတော့မိတ်လာရဲ့အခြေအနေကိုသူခံမှန်းပြီးတော့ဒါပျော်နေရပါလေနော်အဲဒါဘာပဲဖြစ်ဒါကျွန်တော်အခုလက်ရှိကဒေါ်လိုင်းတက်ဖွဲ့တွေရဲ့အာသာတဲ့အခြေအနေကိုရောက်လာပြီးစစ်တပ်ကဘလို့ပဲဖြစ်ဖြစ်ဘာပဲလုပ်လို့ဘာနီးလိုက်မဲ့တုံးတုံးကိုအစီအမံပြေတော့တဲ့အနေအထားတွေကိုရောက်လာနေပြီဆိုတော့ဒီမြို့ကြီးပြည်ကြီးတွေကိုကျွန်တော်ဒေါ်လိုင်းတက်ဖွဲ့တွေကနေ့စဉ်နဲ့မျှချင်းချောက်ဖို့ဒါတဆင်ချင်းတဆင်ချင်းတိုးပြီးလှုပ်လာနိုင်တဲ့အခြေအနေတွေကိုကြည့်ရင်သိနိုင်ပါလေပေါ့နော်အဲကြောင့်ဘာပဲဖြစ်ဖြစ်ကျွန်တော်ဒါဒေါ်လိုင်းပြည်သူတွေအနေနဲ့ရောဒေါ်လိုင်းတက်ဖွဲ့တွေအနေနဲ့ရောဒီထက်ပိုပြီးတော့စီစီလုံးလုံးနဲ့ကျွန်တော်တွားကြမယ်ဆိုရင်ဒီလိုအောင်မြင်မှုသတင်းတွေကတောက်လျှောက်ကိုဆက်လာနိုင်မယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်